Okay, alam mai mingla ba dikaw tengan la ni ya chano lo di computer so ba ba le computer wo be niya ma adika aton pyu ni le bo no computer so ba ba le computer so chano lo phone lo be electronic device tu ma chano lo di phone na po pi lo lou nai ne processing speed di processing chano lo alout di a myai lou nai ne system ni ba le bo no chano lo di system so ba chano di ye tu ye hardware di ya chano lo alout di a myai khan lu ya le bo no ကျွန်တော်ဒီကွန်ပျူတာကိုဘယ်ကနေစပြီးဘယ်တည်းရှိလဲကျွန်တော်ရိုးရိုးဒီကယ်ကူလေတာကနေစပြီးတော့ကျွန်တော်တို့ဒီဆာဗာကြီးတွေပေါ့နော်ကျွန်တော်တို့တိန်တော့ဆိုတိန်တော့ audio ဆို audio ဒီကျွန်တော်တို့နဝဆာဗာတွေအထိကျွန်တော်တို့အားလုံးကွန်ပျူတာနဲ့ကျွန်တော်တို့အသုံးပြုရတာပါနော်အဲ့အရာတွေအကုန်လုံးကျွန်တော်တို့ကွန်ပျူတာလို့ခေါ်ပါဒီဖုန်းနဲ့ဒီ mobile device တွေပေါ့နော်ဒီဖုန်းတွေရယ်လည်းအားလုံးကကွန်ပျူတာပါပဲနောက်ပိုင်းမှာကျွန်တော်တို့ mobile device ဆိုပြီးတော့ပြောင်းလဲတက်မှတ်ခေါ်အခေါ်တွေပေါ့နော်အဓိကကွန်ပျူတာအစနေဖြစ်ပေါ်လာတာကျွန်တော်တို့ကယ်ကူလေတာနဲ့စပြီးတော့ကျွန်တော်တို့ကွန်ပျူတာလုပ်ဖို့အတွက်အလိုအားနဲ့ကျွန်တော်တို့အစင်းစင်တူပြီးတော့ကျွန်တော်တို့နောက်ပိုင်းမှာ gain နဲ့ဆော့နိုင်တဲ့ကျွန်တော်တို့ 3D ပုံစံတွေလုပ်နိုင်တယ်ပြီးရင်ဒီထက်ပိုတဲ့အလုပ်တွေပေါ့နော်ကျွန်တော်တို့နောက်ပိုင်းဆိုကျွန်တော်ဒီကားတွေမှာမှဒါကျွန်တော်တို့ကွန်ပျူတာကိုစနစ်ကိုထည့်လာတယ်လူမောင်းစရာမလိုတော့ဒီကွန်ပျူတာရဲ့စနစ်နဲ့ကျွန်တော်တို့ AI မှတ်ဉာဏ်တူနဲ့ကျွန်တော်တို့အလုပ်လုပ်တာတွေအားလုံးဒီကွန်ပျူတာကနေကျွန်တော်တို့လုပ်ရတာဖြစ်ပါတယ်โอเคเบเนียတွေမှာအသုံးပြုလဲဆိုတော့เบเนียတွေမှာအသုံးပြုလဲကျွန်တော်တို့ကွန်ပျူတာအသုံးပြုရတော့အများကြီးပါကျွန်တော်ကြောင်းတောင်းဆိုလဲကျွန်တော်တို့ကယ်ကူလေတာတွေသုံးခဲ့တယ်ဒါလည်းကွန်ပျူတာပါပဲโอเคဘယ်အထိသုံးလို့ရလဲအများကြီးသုံးလို့ရပါတယ်เนาะကျွန်တော်တို့ငယ်တုန်းကကျွန်တော်ရုပ်ရှင်ဇာတ်ကားလေးကြီးခဲ့တယ် TV ကြီးကြည့်ရပါတော့เนาะ TV ကြီးတဲ့ခါကျကျွန်တော်တို့ဇာတ်ကားတွေကြီးတယ်ကာတုန်းကားကြီးတယ်ဆိုဒီကာတုန်း animation လုပ်ဖို့အတွက်ကျွန်တော်တို့ဘာနဲ့လုပ်လဲဆိုအဓိကလုပ်တာကျွန်တော်တို့ဒီကွန်ပျူတာနဲ့လုပ်တာဖြစ်ပါတယ်โอเคကွန်ပျူတာနဲ့လုပ်တယ်ကျွန်တော်တို့ဒီပါရင်ဂျာကားတို့ပါလို့ကြည့်ရမှာเนาะအခါမျိုးမှာကျွန်တော်တို့ဒီကွန်ပျူတာ trade တွေနဲ့ကျွန်တော်တို့အသုံးပြုငွေတော့တော့ဟာဒီရောကတရားတကယ်ဖြစ်တာလားကျွန်တော်တို့တကယ်ဖြစ်တာမဟုတ်ဘူးဆိုတာသိတယ်ငွေလေးတွေကလေးတွေอ่ะเนาะဒါပေမဲ့ကျွန်တော်တို့ဒီဟာကိုဘယ်လိုလုပ်လဲဆိုတာကိုကျွန်တော်တို့မသိဘူးဒါပေမဲ့အဲ့လိုမျိုးမသိတဲ့အခါမှာကျွန်တော်ဒီအသက်ကြီးပိုင်းရောက်လာတဲ့ခါကျတော့ကျွန်တော်ဒါကိုလေ့လာလားဆိုတော့မလေ့လာဘူးဘာလို့ကျွန်တော်ဒီဟာကိုသိပြီးတော့မတ်ဆက်ဘူးเนาะမဆက်တဲ့ခါမှာကျွန်တော်ဒီရတွေကကွန်ပျူတာနဲ့လုပ်ရတယ်ဆိုတော့ဟာကျွန်တော်အတိအဝေးသွားခဲ့တယ်။အဲ့တော့ကျွန်တော်ကွန်ပျူတာကဘယ်လိုလုပ်လဲဆိုတော့ကျွန်တော်မသိခဲ့ဘူး။ Okay ဒီတိုင်းမှာကျွန်တော်ရုပ်ရှင်ဇာတ်ကားတွေရိုက်တယ်။ရိုက်တဲ့ခါကျကျွန်တော်ဒီရဗီဒီယိုကင်မရာနဲ့ရိုက်တယ်။ပြီးရရှင်ကျွန်တော်တို့ IT လုပ်တဲ့ခါကျရင်လည်းဒီကွန်ပျူတာနဲ့ပဲအသုံးပြုရတာဖြစ်ပါတယ်။ဒီ filing တွေကိုကျွန်တော်တို့ဖြတ်ညက်ကတ်လုပ်ပြီးတော့လက်နက်ဖြတ်လို့မရပါဘူး။ကျွန်တော်ဒီကွန်ပျူတာကိုသုံးပြီးတော့လုပ်ရတာဖြစ်ပါတယ်။ဒါတော့ဟိုအရင်ခေတ်တည်းတည်းကပါနော်။ Okay ဒီကျွန်တော်တို့ MP3 music တချင်းနဲ့တွင်းတချင်းနဲ့အတန်တွင်းတဲ့ခါကျရင်လည်းကျွန်တော်ဒီတိုင်းပဲအတန်တွင်းတဲ့တွင်းပြီးတဲ့ဟာကိုကျွန်တော်တို့စတူဒီယိုတွေရောက်တဲ့ခါကျရင်ကျွန်တော်ကွန်ပျူတာကိုအသုံးပြုပြီးတော့ကျွန်တော်တို့ audio ID လုပ်ရပါတယ်ဒီလိုနေရာမျက်မှာလည်းကျွန်တော်ကွန်ပျူတာကိုသုံးတယ်အခုကျွန်တော်တို့ဖုန်းတွေပေါ်လာတယ်ဖုန်းတွေပေါ်လာတော့ကျွန်တော်ဘာတွေရှိတယ်ကျွန်တော် software ဒီ application တွေပေါ့နော်ဒီကောင်ဆိုဖုန်းမှာဆိုကွန်ပျူတာမှာဆိုဒီကောင်ဆို software ပေါ့နော်ဖုန်းမှာဆို application ဒီကောင်လေးတွေကိုလည်းကျွန်တော်တို့ကကွန်ပျူတာနဲ့ဖန်တီးရတာဖြစ်ပါတယ်ကျွန်တော်စာရေးပြီးတော့ဖန်တီးလို့မရပါဘူးအဲကျွန်တော်တို့ဒီစာစီစာရိုက်ကျွန်တော်စာရိုက်မယ်ဆိုရင်ဒီရကွန်ပျူတာနဲ့ပဲစာရိုက်ရပါတယ်အရင်ကလက်နှိပ်ဆက်နဲ့ရိုက်ခဲ့တယ်ဒါပေမဲ့ကွန်ပျူတာပေါ်လာတဲ့နောက်ပိုင်းမှာကျွန်တော်လက်နှိပ်ဆက်ကကျွန်တော်စာရိုက်လို့ရှိရင်ပါဝါလို့ရှိရင်ပြန်ပြီးတော့အဆင်မပြေဘူးကွန်ပျူတာဆိုရင်ကြိုက်တဲ့ရှင်ကြက်တူဖြတ်နောက်တစ်ခါထည့်ရိုက်စရာမလိုဘူး copy လည်းလုပ်စရာမလိုဘူးပေါ့နော်ဒါဒီအတားလာတယ်ပေါ့ဒီကွန်ပျူတာနေရာမှာကျွန်တော်ကွန်ပျူတာ basic ပေါ့နော်ကွန်ပျူတာဟိုကျွန်တော်တို့ဘာလည်းပဲလုပ်လို့ကျွန်တော်တို့ငယ်လေးကကြောင်းတက်တယ်ကျွန်တော်တို့ basic ရင်တရားမှာနော်ABC ဒီကာကြီးခါဝင်ဒီလိုအကုန်အစားအဆုံးပင်းရတယ်အဲ့လိုနေရာမျိုးမှာကွန်ပျူတာမှာလည်းဒီလိုသူ့ရဲ့ visit ဆိုလို့ရှိပါတယ်เนาะဒါပေမဲ့လူတွေကကျွန်တော်တို့ဒီမြန်မာနိုင်ငံမှာပေါ့เนาะအများဆုံးအပြည့်ကွန်ပျူတာ visit တက်မယ်ဆိုရင်ဟေးဆိုရင်ဘာစိတ်ဘာကိုစိတ်ရောက်သွားလဲဆိုကျွန်တော်တို့ကွန်ပျူတာ visit ဆိုတာစာရင်စာရိုက်လို့ပဲထင်နေကြတာเนาะတကယ်တော့ကွန်ပျူတာ visit ကစာရင်စာရိုက်မဟုတ်ပါဘူးဒါကတော့ကျွန်တော်တို့စာရင်စာရိုက်နဲ့ပတ်သက်တဲ့နည်းလမ်းလေးပေါ့ Okay စာရင်စာရိုက်မဟုတ်ဘူးကွန်ပျူတာ visit ကပါတယ်ကွန်ပျူတာ visit ကပါတယ်ဆိုကျွန်တော်တို့ဒီစာဖတ်မယ်စာအုပ်တော့စာဖတ်မယ်ဆိုကျွန်တော်တို့အရင်ဆုံးကာကြီးခါဝေး ABC တို့နားလည်မှာအဲ့အတဆင့်ကျွန်တော်တို့မိနစ်တွေကျွန်တော်တို့စကားစုလေးတွေကျွန်တော်တို့တွေ့ကြရတယ်အဲ့နောက်ပိုင်းမှာကျွန်တော်စကားပြောနေတဲ့အရာတွေအားလုံးနဲ့ကျွန်တော်တို့ခြားရေးလက်တဲ့စာတွေအားလုံးကိုတွေ့ပြီးတော့ကျွန်တော်တို့ကဒီစာအုပ်တော့ကိုဖတ်နိုင်တဲ့အဆင့်ကြီးကျွန်တော်တို့ရောက်လာတာဖြစ်ပါတယ်အဲ့လိုမျိုးပဲကျွန်တော်တို့ကဒီကွန်ပျူတာမှာလည်းကျွန်တော်တို့ basic ဆိုတာသူ့မှာပါတဲ့ကျွန်တော်တို့ system တွေပေါ့နော်သူရဲ့ device တွေအကုန်လုံးကျွန်တော်တို့ကအရင်ဆုံးကွန်ပျူတာဆက်စပ်ဝင်ကျွန်တော်တို့မသိတဲ့လူတယောက်ကပါဝါခလုတ်ကပါဆိုတော့ကျွန်တော်တို့ဒါကိုသိဖို့မလွယ်ဘူးပေါ့နော်โอเคပါဝါခလုတ်ပါလဲဆိုတော့ကျွန်တော်ပါဝါခလုတ်ကတော့များတော့အဖြစ်ကျွန်တော်တို့ဒီပါဝါဘော်တုံပုံစံလေးရလူတိုင်းသိရဲဒါကိုဆွဲပြီးပြီကျွန်တော်တို့ပါဝါခလုတ်ဆိုပြီးကျွန်တော်တို့အသုံးပြုတာဖြစ်တယ်ဟိုကွန်ပျူတာမှာလည်းအဲ့တိုင်းပဲကျွန်တော်တို့ဒီပါဝါခလုတ်လေးတွေ့ရတယ်ကျွန်တော်တို့ဒါကပါဝါခလုတ်ဆိုပြီးတော့သိရဲဒါပေမဲ့ပါဝါဖွင့်ပွင့်ချင်းဖွင့်ပြီးတော့အနေနဲ့ကျွန်တော်တို့ဒီကွန်ပျူတာကပါဝါပွင့်လာပြီဆိုတော့မသိတဲ့လူတယောက်ကကျွန်တော်ဒါဘာလုပ်ရမလဲဆိုတာကိုမသိပါဘူး
မသိပါဘူးဆိုတော့ကျွန်တော်ဘယ်လိုလုပ်လဲဆိုရင်ကျွန်တော်လည်းကွန်ပျူတာစက္ကန်တော့ဘာမှမသိဘူးပါဝါဖွင့်လိုက်တယ်ဖွင့်ပြီးတော့ပေါ်လာရင်ဘာလို့လို့ပါရတာမသိဘူးကျွန်တော်တို့ဒီ mouse ကိုအသုံးပြုဖို့လည်းမတတ်ဘူး keyboard ကိုအသုံးပြုဖို့လည်းမတတ်ဘူးโอเคအဲ့လိုနေရာမျိုးမှာကျွန်တော်တို့ဒီ mouse ကိုအသုံးပြုမယ် mouse ကဘာလဲဆိုတော့ဒီ pointer လေးကြီးရွှေ့ဖို့ကျွန်တော်ဒီမှာ click လုပ်ဖို့အတွက်ကျွန်တော်တို့ထည့်တာဖြစ်ပါတယ်နော်ဖုန်းမှာဆိုကျွန်တော်တို့ yes or no fashion နဲ့တူတယ်ကျွန်တော် double click နဲ့ဒါတော့ကျွန်တော်တို့ဖြည့်တာလို့နဲ့အတူတူဖြစ်ပါတယ်โอเคဒီကတော့ mouse လေးပေါ့နော်ဖုန်းမှာဆိုတော့ကျွန်တော် screen touch ရတဲ့အတွက်ကျွန်တော်ဒီကိုရွှေ့ပြီးတော့ကျွန်တော်တောင်းရတယ်ကွန်ပျူတာမှာဆိုတော့တောင်းလို့မရအောင်မရတဲ့အတွက်ကျွန်တော်ဒီရဲ့ mouse ကိုထည့်ပေးတာဖြစ်ပါတယ်ဒါကကျွန်တော်တို့ဒီရဲ့ mouse အသုံးပြုနေရကျွန်တော် basic ဖြစ်ပါတယ်เนาะဒါမှကျွန်တော်တို့ basic လို့ခေါ်တာပါ okay ကျွန်တော်တို့ keyboard တုံးမယ် keyboard တုံးမယ်ကျွန်တော်တို့စာမရိုက်တတ်သေးဘူးစာမရိုက်တတ်တယ်ကျွန်တော် keyboard မှာပါတဲ့ခဏနေကျွန်တော်တို့ဒီ cloud တွေကအများကြီးပဲတရားကြောပေါ့เนาะဒါရင်ကျွန်တော်တို့ဘာမှမသိရင်ကျွန်တော်တို့ဘာမှလုပ်လို့မရအောင်အဲ့လိုအခြေအနေမျိုးမှာ computer basic ဆိုတာပါတယ်ကျွန်တော်တို့များသောအားဖြင့် computer သင်ရန်နေမှာတော့တက်တယ်ကျွန်တော်တို့ဖွင့်မိသား computer တစ်လုံးကိုကျွန်တော်တို့ချပေးတယ်ပြန်အရင်မှာကျွန်တော် Microsoft Word ဆိုရင် Microsoft Word document ကိုကျွန်တော်တို့ဖွင့်ပြီးတော့အဲဒီမှာကျွန်တော်တို့တပ်ပြင်းနေတပ်ပြင်း software နဲ့လေ့ကျင့်ခိုင်းတယ်။တပ်ပြင်း software ရဲ့ software နဲ့လေ့ကျင့်ပြီးတဲ့အခါကျွန်တော်တို့စာစားရိုက်ခိုင်းတယ်။ပြီးရင်စာအဲ့ရဲ့ software အကြောင်းကိုရှင်းပြတော့ဒါကကျွန်တော်တို့ computer business မဟုတ်ပါဘူး။ဒါက Microsoft Word အသုံးပြုနေကိုကျွန်တော်တို့သင်ပြတာဖြစ်ပါတယ်။အဲ့တော့ကျွန်တော် computer business ကဘာလဲဆိုတော့ကျွန်တော်ဒီ computer မှာတချို့ဆိုရှိတယ် computer business ပြီးသွားပြီဒါပေမဲ့ data မကူးတတ်သေးဘူး။ data မကူးတတ်တယ်ဆိုတော့ကျွန်တော်တို့ state တို့ဘာလို့နကူးတာတို့ချာformatting တာတော့ delete လောက်တာတော့ပါတယ်အစားကျွန်တော်ဒီ area မတင်ပေးလိုက်ဘူးပေါ့နော်ဒါတွေကကျွန်တော်အရေးကြီးပါတယ်မဟုတ်တော့ကိုက Microsoft Word document တစ်ခုကိုဖွင့်လိုက်တယ်ကျွန်တော် document တစ်ခုပေါ်လိုက်မယ်နော် okay ဒီ document တစ်ခုဖွင့်လိုက်တယ်ဖွင့်ပြီးတော့ဒီထဲမှာဘာတွေလောက်ဘာတွေလောက်ပဲတင်ပေးသွားတယ်ပြီးကျွန်တော် document လုံးရင်ဒီက file အနေကျွန်တော်တို့ new ကိုခေါ်ပြီး file အနေ open ကို open ကိုခေါ်ပြီးကျွန်တော်ဖွင့်ပြီးတော့တော့ဒီလိုပဲကျွန်တော်တို့တင်ပေးလိုက်တယ်နော်ဒါတော့ကျွန်တော်သင်တဲ့အများစုပဲတချို့ဆရာတွေကလည်းနည်းနည်းစဉ်းစားထားပြီးတင်ပြတဲ့ဆရာတွေရှိရဲ့ဒါပေမဲ့တချို့ဆရာတွေကျတော့လည်းဆရာသာလုပ်နေရပါတော့နော်တက်ခိုက်ကြတာမဟုတ်ပါဘူးဟိုဒီလိုမျိုးတွေကိုတခြားမတင်ပြတဲ့လူတွေတော့ရှိပါတယ်နော်โอเคဒါဆိုရင်ကျွန်တော်ဒီညမှာ keyboard ကကျွန်တော်တို့စာရေးစာရိုက်တော့လုပ်တက်သွားပြီဒါပေမဲ့ဒီအပေါ်မှာပါတဲ့ function လေးတွေကသူ software တစ်ခုထဲမှာပဲသုံးသွားတာများသောအားဖြင့်ရှိတယ်ကျွန်တော် keyboard shortcut ဆိုပြီးတော့ပုံလေးနဲ့တကွာကျွန်တော်တို့လိုင်းပေါ်မှာတင်ရရရှိရယ်เนาะအဲ့လိုတင်ရတဲ့နေရာမျိုးမှာကျွန်တော်တို့ကဒီ Microsoft ကဟို function ကို F1 ဆိုရင်ကျွန်တော်တို့ window ရဲ့ကျွန်တော်တို့ half ကိုခေါ်တယ်ပေါ့เนาะ F1 ဆိုကျွန်တော်တို့ window ရဲ့ half ကိုတွားပြီးခေါ်တယ်ဒါတော့ internet မရှိလို့ပေါ့เนาะသူတို့ window ရဲ့ system window system half ကိုတွားခေါ်တယ် okay F2 ဆိုကျွန်တော်တို့ဘာလုပ်တာ rename လုပ်တာဒါတော့ကျွန်တော်တို့နာမည်ပြောင်းတာဒီကောင်လေးကိုကျွန်တော်တို့ကအပြင်မှတ်ထားရတယ်အပြင်မှတ်ထားတဲ့နေရာမှာကျွန်တော်ဘာဖြစ်သွားလဲဆိုတော့ Microsoft Word တရောက်တဲ့ခါကျရင်ကျွန်တော်တို့ရှားပါအောင်ပိုင်းတော့ပါဆိုကျွန်တော် F5 ပါလို့ဆိုရင် slash ပြတာဒါလေးက function ကဒီနေရာမှာကျွန်တော်တို့အကုန်အပြင်မှတ်လို့မရပါဘူးဘာလို့ဆိုတော့ဒီ software အသုံးပြုမှုရဲ့ function ကဒီ software အတွက်ပဲသက်ဆိုင်တာပါကျွန်တော်ချာကျွန်တော် Photoshop တို့ပါရောက်သွားတဲ့ခါကျရင်ဒီ function တွေအလုံးမလုပ်ပါဘူးအဲ့တော့ဒီ keyboard shortcut ကဘယ်နေရာမှာဒီ keyboard ရဲ့ function ရဲ့ဘယ်နေရာမှာအသုံးပြုရလဲဆိုတော့ကျွန်တော်တို့ကနားလေအောင်ရှင်းပြထားဖို့လိုပါတယ်။ဒါမှကျွန်တော်တို့ဒီ keyboard ရဲ့ကျွန်တော်တို့ဒီ computer မှာပါတဲ့ keyboard ရဲ့ basic ကိုနားလည်မှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ keyboard နဲ့ mouse ရဲ့ basic ကိုနားလည်ပြီ။ဒီ number တွေပါပြီးဘယ်လိုလုပ်မလဲဆိုတာပေါ့နော်။ဒါကကျွန်တော်တို့ဒီရဲ့ order နဲ့ကျွန်တော်တို့ tag key နဲ့တွဲယူမယ်ဆိုကျွန်တော်တို့ဒီရဲ့ဒီက window လေးအရွှေ့ပြောင်းလေးတွေလောက်တာတို့ဒါတွေကကျွန်တော်တို့ basic တွေဖြစ်ပါတယ်နော်။ဒါအရချိုးသင်တဲ့အများစုကတော့လုံးဝမြင်ဘူးနေကြပါပေါ့နော်။ဒီ software ကိုဒီလိုဖွင့်လိုက်မယ်ဒီလိုဝင်လိုက်မယ်ဆိုတာကိုလို့တခြားမသိပြပါဘူး okay အဲ့တော့အရှင်မြို့မှာဘာဖြစ်လဲဆိုဒီတင်နန်းသားတယောက်ကဒီ computer အသုံးပြုတင်နန်း certificate ရပါတယ်ဗောနော် certificate ရပြီတကယ်လုပ်ငန်းဝင်ဝင်ပြီဟဲ့ဆိုတဲ့ခါကျတော့ကျွန်တော်တကယ်ခဲ့တဲ့တင်နန်းကကျွန်တော် office 2010ကိုအသုံးခဲ့တယ်ကိုတင်မဲ့ကိုတကယ်အလုပ်လုပ်မဲ့နေရာကျွန်တော် office 2013ကိုအလုပ်လုပ်တယ်ဆိုတော့အဲ့မှာသူတို့စပြီးတိုင်ပတ်ပါပြီတိုင်ပတ်ပြီဆိုတော့ဘာဖြစ်လဲဆိုသူအလုပ်လုပ်တာအဆင်မပြေတော့ဘူးစာရေးစာရိုက်ပြောတဲ့ခါကျကျွန်တော် office 2010နဲ့2013ကလည်းအများကြီးကွာခြားတာပါနော်ကျွန်တော်မှစာရေးတဲ့ဟာကျွန်တော် function လေးတွေကွာပါတယ်ဒါလေးရေကျွန်တော်တို့မသိတော့မသိတော့သူက software physics ကိုလည်းမသိဘူး software flow ကိုလည်းမသိဘူးပေါ့နော်မသိတဲ့ခါကျတော့သူကဒီကိုဘယ်လိုပြောရမလဲအဲ့ဒါတခုဖြစ်တယ်ပေါ့နော်ဒီစာလေးတစ်ယောက်ရိုက်နေတဲ့ဒီညမှာကိုကတခုဖြစ်သွားလို့2010တော့သုံးခဲ့တဲ့တရားဒီမှာ page 4ရောက်တယ်မှာတခုကမရှိတော့ဆိုသူတို့ကအမှမသိတော့ပါဘူးမသိတဲ့ခါကျရင်တိုင်ပတ်ပြီပေါ့နော်အဲ့လိုရှင်မျိုးမှာဒါ software ကို busy ကြကြမတင်လို့ဖြစ်ပါလေတင်တဲ့ကြာချင်းကဆရာတယောက်နဲ့တရားမတူဆိုတော့တချို့တင်တဲ့ဆိုရင်ကျွန်တော်တပတ်နှစ်ပတ်နဲ့ပြီးအောင်တင်တယ်တချို့ဆိုတလားခဏတင်တယ်ပေါ့နော်ဒါပေမဲ့ဘလို့ပဲတင်မှာတင်တဲ့ခါကျရင်ကျွန်တော်တို့ဒီစေတနာလေးထားပြီပေါ့နော်ဒီ software အသုံးပြုမှုရဲ့ basic ကို
busy จ้าๆကျွန်တော်တို့တွေးတောင်လောက်ပါမယ်အဲ့ဆိုကျွန်တော် offer 2010ကနေကျွန်တော် 2019 ကိုတွားပြီးတော့ခုန်ကူးပြီးလုပ်ရင်လည်းကျွန်တော်တို့ဘာအခက်အခဲမှမရှိပါဘူးเนาะဘယ်နေရာမှာဘယ်လိုနေရာမျိုးမှာရှိတယ်လဲကျွန်တော်တို့အဲကျွန်တော်တို့ insert ဆိုရင်ကျွန်တော်တို့ထည့်သွင်းမဲ့ဟာမှန်တယ်ညအကုန်လုံး insert ထဲမှာရှိမယ် page 4ရောက်ဆိုကျွန်တော် page 4ရောက်နဲ့ပတ်သက်တာအကုန်ရှိမယ်ဒီလိုမျိုး flow လေးပေါ့เนาะဒါလေးကိုကျွန်တော်တို့က busy จ้าๆပြင်တတ်ဖို့လိုပါတယ်ဒါတော့ကျွန်တော် Microsoft Word နဲ့တွဲပြီးတော့ပြောတာပေါ့เนาะ okay ကျွန်တော်ဒီရဲ့keyboard နဲ့ mouse visit ပြီးပါဆိုကျွန်တော် system ဘိုင်းပေါ့เนาะ system ဘိုင်းကပါလာတယ်ဒီ dpc dpc ဆိုတာကျွန်တော်တို့ဒီ window တန်းမှာမှာကျွန်တော်တို့ပြောင်းတာပေါ့เนาะအရင် window 8g ကကျွန်တော်တို့ minecraft ဆိုပြီးတော့ရှိရယ်เนาะ okay ဒီထဲမှာပါရှိအောင်ဒီကောင်ကိုဖွင့်မယ်ဆိုရင်ကျွန်တော်ဘယ်လိုဖွင့်ရတာတော့ဒါတော့ကျွန်တော်ဒီရဲ့ icon ရဲ့ icon ဒီ window လေးရဲ့ကျွန်တော်တို့ visit ပေါ့เนาะခုမြတ်ဆက်ဆက်ဖွင့်လိုက်ပြီဖွင့်လိုက်ပြီဆိုကျွန်တော်ဒီရဲ့အဲဒီ dpc ဆိုတဲ့ဟာလေးကပါတော့တကယ်တော့ recycle bin ဆိုတာပါတော့ကျွန်တော်ဒီဟာလေးတော့ကျွန်တော် install လုပ်ထားတဲ့ဟာလေးဒါလည်းမဆိုင်ဘူးเนาะဒီကောင်က dpc ဆိုတာပါတော့ကျွန်တော် recycle bin ဆိုတာပါတော့ dpc ဆိုတာပါတော့အများအားဖြင့်ကျွန်တော်တို့ဖုန်းမှာဆိုကျွန်တော် file manager နဲ့တူပါတယ် file manager နဲ့တူရင်ဘယ်လိုလဲဆိုတော့ကျွန်တော်တို့ကျွန်တော်လိုချင်တဲ့ file ကျွန်တော်တို့ system file သိမ်းထားတယ်ကျွန်တော်ဒီကျွန်တော်တို့ဒီ user file အနေနဲ့ထားတယ်ပေါ့เนาะဒီညာကိုအတိအကျရှင်းပြမှာဖြစ်ပါတယ်ဘာလို့တချို့ laptop သုံးတယ်ကျွန်တော်တို့ set computer ရှိရလူတွေဆိုရင်ဒီရဲ့ c file ထဲမှာကျွန်တော်မလိုအပ်တဲ့ဟာတွေကိုလာပြီးထည့်ထားတယ်ထည့်ထားတယ်ဆိုတော့ပါတော့ကျွန်တော် download ချတယ် download ချဒီထဲမှာ folder တွေရောက်လာတယ်ရောက်လာတဲ့ခါကျကျွန်တော်တို့ကအဲ့ဒါမှာနောက်သုံးရင်းနဲ့ဒီ c file ရ window file ရပြည့်ရတဲ့ခါဆက်ကလေးလာတော့ပါလို့ဖြစ်တယ်ဒါကို visit တိုင်းမှာပင်ပေးတင်တယ်နော်ဒီညမှာကျွန်တော် CUI ကဘာလဲဆိုတော့ကျွန်တော်ဒီ operating system ပေါ့နော်ဒီ operating system window operating system အလုပ်တော့ဖို့ကိုသူက free speed ထားရတဲ့နေရာပါနော်ဒီရင်ကိုကဘယ်လောက်သုံးပါလဲကို install လုပ်တဲ့ file ဖုန်းမှာဆိုကျွန်တော်တို့ run sorry ကျွန်တော်တို့ဖုန်းမှာဆို story က128ပါတယ်ထားလိုက်နော် 128 ပါတယ်ထားလိုက်ဒါပေမဲ့ကျွန်တော်တို့သုံးတဲ့ gig ကအများကြီးမသုံးသေးဘူးကျွန်တော်တို့က gig 40လောက်ပဲသုံးတာဒါပေမဲ့ကျွန်တော်တို့ story မှာဘာလဲပြလဲဆိုတော့ gig 60 90လောက်တက်နေတယ်အဲ့လိုရှင်မျိုးကဘာဖြစ်လဲဆိုကျွန်တော်တို့ C file ကိုအလုပ်လုပ်တာဒီ C file ကကျွန်တော်တို့ဖုန်းနဲ့အတူတူပါပဲเนาะဖုန်းမှာဆိုတော့ကျွန်တော်တို့ software တွေ install လုပ်တယ်ပက်ဂျီတို့ပါတော့ game တွေဆိုပို့ပြီးတော့ git စားတယ်ပေါ့เนาะဒီကောင် install လုပ်တဲ့ file ကဒီ window file တွေကိုရောက်လာတာဖြစ်ပါတယ်အဲ့တော့ဒီကောင်ကတဖြည်းဖြည်းနဲ့ပြည့်လာမှာဖြစ်ပါတယ်အကင်းကြီးကခင်ခိုင်းရရှိတဲ့ hardware တစ်လုံးပေါ့เนาะခင်ခိုင်းရရှိတဲ့ hardware တစ်လုံးမှာကျွန်တော်ဒီကောင်မှာကိုက software ဘာတင်သုံးမလဲကိုက window တင်သုံးလို့ရှိရင်အနည်းဆုံးက git 40လောက်စားမယ် window 10ဆိုရင်တော့တခြားနောက်ပိုင်း driver တွေပါရင်လည်းသူတက်လာမဲ့ဟာဆိုအနည်းဆုံး gig 40လောက်ပေါ့နော် gig 40လောက်စားမယ်ပြီးကျွန်တော်ကဘာ software ထပ်တယ်မှာ photoshop တင်မယ် video editing တင်မယ်ဘာတင်မယ်ညာတင်မယ်ဆိုအဲ့ gig တင်ရတယ်ကျွန်တော် gig 200ပေးပေါ့နော်အဲ့ထက်အသွင်ပြည့်ရတူကအဲ့ထက်ပို့ပြီးတော့ထားရမယ်ဒါက partition ခွဲရပိုင်းပေါ့နော်ဒီဘက်မှာကျွန်တော်တက်တက်ခွဲရမယ်ဒီဘက် drive drive မှာကျတော့ကျွန်တော်ကြံတဲ့အပိုင်းအကုန်လုံးထည့်ထားလိုက်ရတယ်ဒါကကျွန်တော် user အသုံးပြုဖို့အတွက်နော်ဒါ user အသုံးပြုဖို့အတွက်ကျွန်တော်တို့ဘယ်လောက်ပဲတင်တင်ကျွန်တော်တို့ပြည့်ရင်ပြည့်မပြည့်ချင်ရင်ဒါကဆက်မလေးဘူးဒါမဆိုင်ဒါက window file ဒီညမှာ window အတွက်ဒါထားပါမယ်ဒီအပေါ်မှာရှိတဲ့တို့ 3D object တို့ desktop တို့ဒီ desktop မှာပါတဲ့ဒီ file တွေပေါ့နော်ဒီကောင်နေအကုန်လုံးကလည်းဒီ C ထဲမှာတက်ရောက်နေပါတယ်ဟိုဒီရဲ့ video ဆိုလည်းကျွန်တော်ဒီ C file ထဲမှာတက်ရောက်နေနော် okay အဲ့လိုချင်းဒီမှာကျွန်တော်ဒီ C file ကိုကျွန်တော်တို့ window error ဖြစ်လို့ကျွန်တော်တို့က window အစ်စ်ပြန်တင်လိုက်ရပြီဆိုရင်ဒီရဲ့drive ထဲမှာရှိတဲ့ data တွေကပြတ်မသွားဘူးဒီ C ထဲမှာရှိတဲ့ data တွေကပြတ်သွားမယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာတဲ့နဲ့နေရာတွေကိုထည့်ထားလို့အဆင်မပြေပါဘူး။ဒါကတော့ကျွန်တော်တို့အဓိကချက်ပေါ့နော်။ဘာလို့ဆိုတော့တချို့ကြရင်ကျွန်တော်တို့ save တယ် save ဆိုလို့ရှိရင်ကျွန်တော်တို့ C ထဲမှာ save ရဲ့ D ထဲမှာတော့ save ရဲ့။အဲ့လို save တဲ့ခါကျရင်ကျွန်တော်တို့ data ပြတ်ပြီးဆိုရင်များသောအားဖြင့် C ထဲကဟာပြန်မရအောင်ပြန်မရအောင်ဆိုတာ Windows အသစ်တင်လိုက်နေတော့ကျွန်တော်တို့ data backup ပြန်လုပ်ရှင် Windows အဟောင်းကပြန်ပါလာတယ်။ပြန်ပါလာတဲ့ခါကျကျွန်တော် data file တွေကတော်တော်ကြီးရှုပ်တယ်။ဒီထဲမှာဆို file ရေတွေကဘလောက်လောက်ရှိတယ်အနည်းဆုံးကြည့်လိုက်ရင်တော်လေးကိုများပါဒီမှာတော့ file တွေကအများကြီးပဲတော့ window file ထဲမှာဆိုတော့အများကြီးပဲရှိတယ်เนาะအဲ့တော့ကျွန်တော်ရှားရမလွယ်ဘူးအဲ့တော့ data ဒီထဲမှာပဲ data တွေကိုထားပါဒါလည်း basic ပဲเนาะဒါကတော့ဘာမှမဟုတ်သေးဘူးဘာမှမဟုတ်ဘူးဒါပေမဲ့တချို့ကကြတော့ဒါတွေကိုရေးကြီးခွင့်ရလောက်ပြီးတော့သင်တန်းတွေပါလေးထပ်ပြီးတော့ဟိုကွန်ပျူတာအဆင့်မြင့်သင်တန်းဆိုပြီးတော့အဲ့လိုမျိုးလောက်တာတွေရှိတယ်ဒါတော့မကောင်းတာတွေပါเนาะဒါ basic တွေအကုန်သိမင်းသင်တယ် okay ဒီညမှာကျွန်တော် recycle bin သွားအောင် recycle bin ဆိုတာပါတော့ဒီကောင်ကအမိုက်ပုံပုံစံလေးပေါ့နော်ဆွမ်းပြပစ္စည်းကိုကျွန်တော်တို့ပြန်သုံးတယ်ပြန်သုံးတဲ့အခါရှိရဲကျွန်တော်တို့ဒီလှစ်ပြလိုက်တဲ့အခါရှိတယ်။ Okay အဲ့နေရာမှာဒီကောင်က recycle bin ပါလောက်ထားတယ်ကျွန်တော် delete လုပ်တဲ့ file တွေကိုကျွန်တော်တို့ကခဏဒီထဲမှာပိတ်ထားပေးတယ်အဲ့ဒါကိုကျွန်တော်ယူတဲ့အခါယူချင်တဲ့အခါကျရင်ပြန်ယူလို့ရအောင်ဒီကောင်လောက်ထားပေးတာဖြစ်ပါတယ်။ Okay ဒီမှာဆိုရင်ကျွန်တော် Microsoft Word ဆိုတဲ့ဟာကိုကျွန်တော် delete လုပ်ကြည့်လိုက်မယ်။ delete ဆိုရင်ကျွန်တော်ဘယ်လို delete လုပ်မလဲ delete လုပ်တာမှာကျွန်တော်တို့ right click နဲ့ business အခြေခံရပါတော့နော် right click နဲ့ပြီးရင်ကျွန်တော်ဒီမှာ delete
ဆိုတာလေးရှိတယ် delete ဆိုတာလေးကိုနှိပ်လိုက်ပါအဲကျွန်တော်တို့ဖြတ်တာပေါ့နော်တကယ်လို့ကွာမြန်နေနေဆိုရင်ကျွန်တော်တို့ regulate sorry ကျွန်တော်ဒီကောင်ဆက်လက်မှလိုက်ဒီကောင် click ချင်နေရင် select ပေါ့နော်ပြီးရင်ကျွန်တော် delete ဆိုတာလေးကို keyboard ကနေနှိပ်လိုက်ရင်ရပါပြီ okay အဲ့နေရာမှာကျွန်တော်ကဒီကောင်ပြောမှာမဟုတ်သေးဘူးကျွန်တော် recycle bin ကိုတွားမှာ recycle bin နဲ့ကကျွန်တော်ဒီကောင်လေးကိုအကုန်လုံးရှင်းလို့ချင်းကျွန်တော် regulate empty recycle bin ဆိုပြီးတော့ဖြတ်လိုက်ရတယ် okay အဲ့နေရာမှာကျွန်တော်ဒီထဲမှာဖြတ်ပြီးတဲ့ကောင်ကျွန်တော် restore လုပ်ရှင်းတဲ့ခါကျရင်ကျွန်တော်ပြန်ယူရှင်းတဲ့ခါကျရင်ဒီကောင်ကို regulate restore အဲ့ဒါကျွန်တော် define လေးပြန်ရပြီ okay ဒါ recycle bin ရဲ့အလုပ်လုပ်ပုံဒါပေမဲ့ recycle bin ကိုကျွန်တော်ဓာတ်ရိုက်မခိုင်းတော့ဘဲနဲ့ဒီထဲမှာမထားဓာတ်ရိုက်ဖြတ်မယ်ဆိုပါလို့မလဲကျွန်တော် shift keyboard က shift key နဲ့ delete key ကိုတွဲနှိပ်လိုက်ပါအဲ့ဆိုရင်ကျွန်တော် yes on လို့ပေးနေတဲ့အခါကျရင် yes ပေးလိုက်ပါဒါဆိုရင်ကျွန်တော် recycle bin ရောဘာမှမရဘူး okay ဒါ dpc နဲ့ recycle bin အကြောင်းလေးပါနော်ဒါကမဖြစ်မနေတည်ထားတဲ့အကြောင်းလေးပါနော်ကျွန်တော်တို့ဆိုင်သွားလို့ရှိရင်ကျွန်တော်ကွန်ပျူတာတင်နေမှာဆိုရင်ဒီကောင်ဝင်လိုက်မယ်ဝင်လိုက်ပြီးအာဘယ်နည်းရတော့ဘယ်ဖိုင်ထဲမှာအဲ့ဒါလေးကိုဖွင့်လိုက်ဆိုရင်ဒီတိုင်းပဲပြောပါဖြစ်တယ်အဲ့ဒါအဆင်မပြေဘူးနော်ဒီဟာလေးမှာကျွန်တော်တို့ဒီကောင်လေးဆိုရင်ဒီကောင်ဒီဖိုင်ပုံစံလေးဆိုဒီကောင်လေးကိုဖိုရာလို့ခေါ်တယ်ချား operation မှာ directory ပေါ့နော်ဒီကောင်ကိုဖိုရာလို့ခေါ်တယ်ဖိုရာလို့ခေါ်ပြီးဒီကောင်လေးကိုကြတော့ဖိုင်လို့ခေါ်တယ်နော်ဖိုင်နဲ့ဖိုရာနဲ့မတူဖိုရာဆိုကျွန်တော်တို့စာအုပ်ပုံစံလေးဖိုင်ဆိုတာတစ်ခုချင်းလိုက်လို့ခေါ်တာနော် okay ဒါလေးတွေကကျွန်တော်ကွန်ပျူတာ basic ဖြစ်ပါတယ်ကွန်ပျူတာ basic ဖြစ်ပြီးကျွန်တော်ဒီ setting ဘိုင်းကိုကျွန်တော်တို့ချိန်မယ် setting ဘိုင်းကိုချိန်မယ်ဆိုကျွန်တော်တို့ဘယ်လိုလုပ်မလဲ okay ဒီအောက်မှာ menu bar လေးရှိရနော်ဒီ menu bar လေးကကျွန်တော်ဒီရဲ့ window desktop နဲ့ဒီကောင်နဲ့ဒီ main က desktop မျက်နှာပြင်ကိုကျွန်တော်တို့က customize လုပ်ဖို့အတွက်ဒီကောင်လေးထားထားပေးတာဖြစ်တယ်နော် okay ဒီကောင်လေး customize လုပ်ချင်ဒီမှာ right click နဲ့ပြီးဒီမှာ taskbar setting ဆိုတာလေးကိုရှိရဒီကောင်နဲ့ဝင်လိုက်ပါဝင်လိုက်ပြီးဒီမှာ taskbar setting မှာကျွန်တော်love the taskbar လေ love the taskbar ဆိုတာပါလို့တာဒီရဲ့ taskbar ကိုကျွန်တော်တို့က lock လုပ်ထားတာ lock လုပ်ထားတာဘယ်လိုဖြစ်လဲဒီကောင်ကို lock လုပ်ထားကျွန်တော်ဒီမှာ lock ဖြစ်နေ lock ဖြစ်နေတဲ့ကျွန်တော်ဒီ lock လေးပြေးလိုက် lock လေးပြေးတဲ့အားတချက်ပါလဲဆိုဒီရဲ့ taskbar ကိုကျွန်တော်တိုက်တဲ့နေရာရွှေ့ရတယ်ဒီကောင်ကိုတစ်ချက်နှိပ်ပြီးလက်ပြေးနေနေပြီးတော့တိုက်တဲ့ဘက်ကိုဆွဲရှူသွားရရတယ်နော်ဘယ်များတော့ပြန်ဒီနေရာမှာ taskbar လည်းအပေါ်ရောက်သွားလို့ဘေးရောက်သွားလို့ဆိုပြီးတော့အဲ့ဒါဖြစ်နေဒါလည်း basic မတင်ပြလိုက်တဲ့ဆရာလေးကြောင့်ပေါ့ဘာလို့ computer အနေနဲ့မှာတကယ်အလုပ်လုပ်နေပြီဒါပေမဲ့ကျွန်တော်ဒီ test bar လေးကိုကျွန်တော်မသုံးတက်ဘူးမသုံးတက်ဘူးပါနဲ့ဆရာမသိလိုက်လို့ပါ okay ဒါတော့ camera visible ပေါ့နော် okay အဲ့ဒါဆိုဒီမှာ lock test bar တို့ကလည်းကျွန်တော်ဒီကောင်လေးကိုဘယ်လိုမှရွှေလို့မရတော့ပါဘူးနော်ဒီကောင်ကို lock ခတ်ထားတာကောင်းတယ် okay ပြီးရင်ကျွန်တော်ဒီညမှာ auto hide desktop move ဆိုတာလေးရှိတယ်ဒီကောင်လေးကိုအမှန်တည်းပြင်တိုင်းကျွန်တော်ဒီမှာ desktop ကဒီကောင်လေးကဖြုတ်ထားလို့ရှိရင်ဒီကောင်လေးကဒီမှာပေါ်နေဒီလိုဒီကောင်လေးလုထားရင် desktop move မှာကျွန်တော်ရှင်းလင်းလင်းမြင်ရတယ်အောက်ကဟာကိုဖြောက်ထားတယ် okay ပြန်ဒီမှာဒီ test bar regular sorry ဒီ test bar နေရာမှာကျွန်တော်ဘယ်နေရာမှာဒီကောင်လေး button ထားတာကျွန်တော်ဒီအခုနဆိုရင်ကျွန်တော် left ကိုထားလိုက် right ကိုထားလိုက်မယ် okay ဒီကောင်လေး top ကိုထားလိုက်မယ်ကျွန်တော်ဒီမှာဆို right ကိုထားလိုက်မယ်ဒါကတော့ကျွန်တော်အခုနအတိုင်းရွှေ့တာဖြစ်ပါတယ်နော်လောမချပဲဒီနေရာနေလောမဖြည့်ပဲဒီနေရာနေတော့လောက်တာပေါ့နော် okay ဒါလေးပေါ့နော်ပြီးရင်ကျွန်တော်ဒီ color background ပေါ့နော် background ကျွန်တော်ဒီရဲ့ window မှာပါတယ်ကျွန်တော်ဒီ wallpaper เนาะ form မှာဆိုကျွန်တော် wallpaper ပေါ့ဒီ wallpaper နေရာမှာကျွန်တော်တို့ဗားလေးတွေလုပ်လို့ရတယ်ဒါလေးတွေကိုကျွန်တော်တို့ထွက်ပြီးတော့ setting ချိန်တာဖြစ်ပါတယ် okay color ဆိုတဲ့နေရာမှာကျွန်တော်တို့ဒီရဲ့ window မှာအသုံးပြုတဲ့ဒီ menu bar color လေးကိုဘယ်လိုအောင်ရင်းနဲ့ထားမှလဲဆိုတော့လုပ်တာဖြစ်ပါတယ်เนาะ okay ဒီနေရာမှာ size default add mode ဆိုတာဗားလဲဆိုကျွန်တော်ဒီမှာ light mode နဲ့ကျွန်တော် dark mode ရှိပါတယ်ဗားလဲဆိုတော့ကျွန်တော်ဒီနေရာမှာကျွန်တော်ဆိုရင်ဒီရဲ့dark mode လေးကြိုက်လို့ဒီမှာ dark mode လေးတုံးထားတယ်ဒါပဲရှိတယ်အဲ theme မှာဆိုပါရှိတယ် phone နဲ့ theme style ရယ်ဒီ wallpaper လေးရှိတယ် color ရှိတယ် sound လေးရှိတယ် mouse cursor အရာပြောင်းတာလေးရှိတယ်ဒါတွေအားလုံးကကျွန်တော်ဒီ setting ထဲမှာရှိရမှာနော် font ဆိုကျွန်တော်ဒီမှာ install လုပ်တဲ့ font လေးရှိတယ် okay start ထဲမှာကျွန်တော်တို့ဒီ start ဆိုတာပါလဲဆိုတော့ဒီ window key ကိုချက်နှိပ်လိုက်ရင်ဒီနေရာမှာဒီနေရာလေးမှာပေါ်နေဟာလေးဒီကောင်လေး start လုပ်ခေါ်တယ်ဝင်တော့အသစ်တင်လိုက်ပြီဒီမှာအများကြီးပဲပြန်ကျင်းနေတယ်ဒါတွေကိုကျွန်တော်တို့ကကိုယ်တိုင် customize လုပ်ရရတယ်အဲ့လိုလုပ်မယ်ဆိုရင်ကျွန်တော် right click နဲ့ပြီးရင်ကျွန်တော်ဒီမှာ mb2 start ဆိုတာလေးလုပ်ရရတယ်ဒါမှမဟုတ်ကျွန်တော် uninstall ကိုမလို့ခြင်းနဲ့ software ကို uninstall လုပ်ရရတယ်ဒါလေးရှိတယ်ဒါလေးတွေကိုကျွန်တော်ကမလုပ်တော့ဘူးဆိုရင်လုပ်ကြည့်ပါဒါမှအဆင်ပြေမှာအဲများတော့မျက်စိအနေနဲ့မတွင်ပေးဘူးနော် okay ဒါတော့ပါပဲကျွန်တော် found ဆိုတာပါတော့ found ဆိုတဲ့နေရာမှာဒီမှာဆိုရင်အင်္ဂလိပ်လိုပေါ်တယ် okay ကျွန်တော်မြန်မာလို sorry ကျွန်တော်မြန်မာသားမထည့်ထားဘူးเนาะ okay
ဒီ font font เนี่ยมาကျွန်တော်ဒီ keyboard เนี่ย font ဆိုတာနှစ်မျိုးပေါ်တယ်ဒီတော့ font นี่มาဆိုရင်ကျွန်တော် unicode ပြောင်းကြတယ်အခုနောက်ပိုင်းပေါ်နေတဲ့ unicode စာက unicode font အောက်ကနေကျွန်တော်စာရိုင်းမှာလက်ကွက် keyboard တို့ကျွန်တော်တို့ backend keyboard တို့ကကျွန်တော်တို့ keyboard ဖြစ်ပါတယ်ဒီလိုပဲကျွန်တော် computer မှာလည်းမမြင်ရတဲ့ keyboard တစ်ခုရှိပါအဲ့ဒါတော့ကျွန်တော်ဒီ phone မှာ sorry ဒီ computer မှာပါတဲ့ကျွန်တော်တို့ physical ကျွန်တော်တို့ keyboard နဲ့ကျွန်တော်တို့ဒီရဲ့မှာ software လုပ်ထားတဲ့ကျွန်တော်တို့ software keyboard ရှိပါတယ်နော်ဒီ physical keyboard ကဘယ်လောက်ပဲရိုက်ရကျွန်တော်တို့ကဒီ software keyboard ကကျွန်တော်တို့အင်္ဂလိပ်နဲ့မြန်မာကိုချိန်မပြေဘူးဆိုရင်ကျွန်တော်တို့အားလုံးကအင်္ဂလိပ်လိုဖြစ်နေမှာဖြစ်ပါတယ် Okay ဒါတော့ keyboard ဒါ keyboard ကြောင့်ပေါ့နော် font font ညာမှာကျွန်တော်တို့ font ကပါလဲဆိုတော့ဒီမြန်မာစာအသုံးပြုမယ်ဆိုကျွန်တော်တို့မြန်မာစာ font ကို install လုပ်ထားဖို့လိုတယ် Microsoft Word မှာအသုံးပြုတဲ့ font ပေါ့နော် font Okay Microsoft Word ထပ်ဝင်လိုက်မယ်ဝင်လိုက်ပြီဆိုကျွန်တော်ဒီညာမှာ font ရေးတဲ့နေရာရှိတယ်ကျွန်တော်တို့ font ရေးခိုင်းတယ် font ရေးခိုင်းတယ်ဆိုတော့ဘာ font ရေးခိုင်းကျွန်တော်တို့ကျွန်တော်တို့အင်္ဂလိပ်စာရိုင်းမယ်ဆိုကျွန်တော် tiny room မှာ font ဆိုပြီးကျွန်တော်တို့ရွှေခိုင်းတယ် Okay ကတော့ default ပါတယ် system default ပါတယ် font နေပါနော်ဒီညာတိုင်းရိုမန်ဖောင်ရေးကျွန်တော်တို့စာရိုက်ရိုက်တယ်စာရိုက်ရတဲ့စာရိုက်ရိုက်တယ်အဲ့ညမှာကျွန်တော်ဒီကောင်းတွေကိုဖောင်အမျိုးစာဖြစ်ပါတယ် Okay ဒီညမှာကျွန်တော်ကမြန်မာစာဖောင်နေရိုက်ထားတယ်ဒါပေမဲ့ကျွန်တော်တငယ်ချင်းတွေကိုကျွန်တော်ကဒီ wifi ကိုကျွန်တော်ကပေးလိုက်တယ်ပေါ့နော် main address ဆိုပြီးတော့အဲ့ညမျိုးမှာသူ့စီမှာရောက်တော့သူကမြန်မာဖောင်ထည့်မထားဘူးဆိုတော့ဒီညမှာဘာပုံမလဲဆိုတော့အတုံးတုံးလေးတွေပဲပေါ်နေမယ်နော် Okay ဒီညမှာဘာလိုရလဲဆိုဖောင်လိုရတာပေါ့သူ့ရဲ့ set ထဲမှာကျွန်တော်ဖောင်တွေကို install လုပ်ထားဖို့လိုတယ်ဒါမှကျွန်တော်တို့ရမှာဖြစ်ပါတယ် site နေအများစုကကျွန်တော်တို့ software တင်တယ် software တင်တဲ့ခါကျ software တင်တာဖြစ်ကျွန်တော်တို့ဒီ service တော့ပြည်တယ်ပေါ့နော်မဟုတ်ရင်ကျွန်တော်ဝယ်တဲ့ခါကျကျွန်တော်တို့ font နဲ့ထည့်ပေးလိုက်ပါဆိုသူတို့ကတော့ဒီများသောအားဖြင့် sign တွေကတော့လုပ်ပေးပါတယ်နော်တချို့တချို့ sign တွေဆိုရင်တော့ဟိုမလိုအပ်တဲ့ software တွေရောကျွန်တော် keyboard ဆိုရင်လည်း၄-၅ခုလောက်ထည့်လိုက်တယ် browser ဆိုလည်း၃-၄ခုလောက်ထည့်လိုက်တယ်ဒါတွေအဆင်မပြေဘူးနော်ဒါတွေအကုန်လုံးကိုကျွန်တော်တို့ပြန်ဖြည့်ရတယ်ကျွန်တော်တို့က computer ဝင်ဘာမှမထည့်ခိုင်းတော့ကိုယ့်အကူပဲ install လုပ်တယ်ဒါမျက်စိရှုပ်နာရှုပ်တတ်တာပဲပေါ့နော်ဝင်စက်ကလုံနေလေးနေတယ်ဒါရရှိတယ် software install လုပ်ဖို့ကျွန်တော်တို့ font နဲ့ install လုပ်ဖို့လို့ Google မှာလည်းရှာလို့ရတယ်ကျွန်တော်ဒီဒါမှမဟုတ်လည်းကျွန်တော်ဒီ software အကုန်လုံး font အားလုံးညီပါတော့ကျွန်တော်ဒီမှာအကုန်အဆုံးတော့မရှိဘူးပေါ့နော်ကျွန်တော်300 font အများစုတော့ကျွန်တော်ဒီမှာရှိတယ်ဒီမှာ font ဆိုကျွန်တော်ဒီမှာအနည်းဆုံး3332ခုလောက်ရှိတယ်ဒီ font ရှိရပါတော့ဒါလည်းတော့ကျွန်တော်တို့တောင်းတယ်ဒီကောင်လေးကိုကျွန်တော် install လုပ်ဖို့လေ install လုပ်မှကျွန်တော် right click နဲ့ပြီးရင်ကျွန်တော်တို့မှာ install ဆိုတာလည်းရှိရတယ်ဒါပေမဲ့ကျွန်တော်မှာ install for all user ဆိုတာလည်းရှိရတယ်ဒီကောင်ပါရေးကြည့်တယ်ကျွန်တော်တို့ဒီ install ရိုးတင်လိုက်ရင်ကျွန်တော်ဒီအခုလက်ရှိ install လုပ်ထားတဲ့ software တွေပေါ့တက်ရောက်မှုရှိတယ်ဒါပေမဲ့ install for all user လုပ်လိုက်မယ်ဆိုတော့ဒီရဲ့နောက်ထပ်အသစ်ထပ်လာမယ့် software တွေပေါ့နော်ကျွန်တော် photoshop မတင်ရသေးဘူး photoshop ထပ်တင်လိုက်မယ်ဆိုရင်ဒီရဲ့ font ကပြန်ပြီးတော့ install ထပ်တင်ကြရမလို့ပေါ့နော်ဒါလည်းရှိတယ်ဒါတွေကကျွန်တော်တို့ဒီ install ဆိုပြီးတင်လိုက်မယ်ဒါတွေအကုန် busy ဖြစ်ပါတယ်ဒီဟာ visit တွေကိုကျွန်တော်တို့ကတင်တဲ့တော်များများမတင်ပေးဘူးကျွန်တော်တို့လိုအပ်တဲ့ software ကိုသူတို့ကအဓိကအသေးချာပဲတင်ပေးသွားရှိရပါတော့ Okay ဒီညမှာကျွန်တော်နောက်ဆုံးညီကုန်းချုပ်ပြောချင်တာဘာလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာတင်ပေးနေတဲ့ Microsoft Word PowerPoint ကျွန်တော်အခြားကျွန်တော်တို့ internet email ဆိုပြီးတော့တင်ပေးတဲ့သင်ခန်းစာတွေမှာဒါတွေက visit တွေမဟုတ်ပါဘူးเนาะ visit တွေကဘာလဲဆိုတော့ကျွန်တော်ဒီအခုနာ mouse အသုံးပြုမှု keyboard အသုံးပြုမှုပြီးရင်ခြားကျွန်တော်တို့ setting မိုင်းတွေဘာတွေကိုကျွန်တော်တို့တော့အတွင်းကြကြမသိနေတာမှာကျွန်တော်တို့ဒီအပြင်မှာ data ကုတာတော့ဘာလို့လဲဒီကောင်တွေအကုန်လုံးကကျွန်တော်တို့ဒါတွေကအကုန် visit ဖြစ်ပါတယ်နော်ကျွန်တော်တို့ computer system ဘလို့အလုပ်လုပ်တယ်ဆိုတာဒါတွေအကုန်လုံးက busy ဖြစ်ပါတယ်ဒါတွေကိုအဓိကတင်ရမှာဖြစ်ပါတယ် top page မှာလည်းကျွန်တော်တင်တယ်ဒါပေမဲ့ဒီ computer busy ဆိုပြီးတော့တင်တယ် Microsoft Word ဆိုရင်ကျွန်တော် Microsoft Word lesson 1 2 3 4အလို့အဆင့်လိုက်တင်တယ်ဒါတွေက computer visit တွေမဟုတ်ဘူးနော်ဒီ Microsoft Word ကိုအသုံးပြုတတ်အောင်လောက်ပဲကျွန်တော်တင်ပေးတာဖြစ်ပါတယ်ဘာလို့လဲဆိုတော့ဒါကကျွန်တော် software အသုံးပြုမှုပါတကယ်လို့ကိုအသုံးပြုတယ်တကယ်ဒီ software တစ်ခုကိုကိုကအသုံးပြုရဒီမှာပါတဲ့ studio အကြောင်းကျွန်တော်အကုန်သိပြီးသွားရင်ဆိုရင်ကျွန်တော်ဘယ်လိုပုံစံမျိုးဘယ်လိုလုပ်ချင်တာလဲကိုစီက idea ထွက်ရင်ထွက်သလားကျွန်တော်ဒီရာတွေကိုအသုံးချပြီးတော့ကျွန်တော်တို့လုပ်လို့ရပါတယ်သူတို့ပေးထားတဲ့ data တို့တင်နေတဲ့ပင်ယူတိုင်းလိုက်ပြီးတော့တင်နေပြီမယ်ကိုတကယ်လုပ်ငန်းခွင့်ရောက်တဲ့ခါကျရင်တကယ်လောက်ရတဲ့ပုံစံနဲ့မတူအောင်အဲ့တော့ကျွန်တော်ဘယ်လိုလုပ်ရမလဲလုပ်ငန်းခွင့်ရအောင်တူမယ်ကိုဘာလို့လုပ်ချင်တာလဲကိုကတကယ်လို့သတင်းစာလုပ်ငန်းမှာလုပ်ချင်တာလားသတင်းစာလုပ်ငန်းမှာလုပ်ချင်သူတို့ဘာ software ကိုအသုံးပြုလဲသူတို့ဘယ်လို frame မျိုးကိုကျွန်တော်လုပ်လဲဒါတွေကိုကျွန်တော်တို့လေ့လာရမယ်။ပြီးရင်ကျွန်တော်ဒီရဲ့သူတို့ရိုက်တဲ့ပုံစံမျိုးသူတို့ရိုက်တဲ့ font အမျိုးအစားကိုကျွန်တော်တို့အရင်ဆုံးလေ့လာ။ဒါတွေလုပ်ပြီးဆိုရင်ကျွန်တော်တို့အကုန်လုံးတက်မြောက်သွားရင်ဒါအဆင်ပြေသွားရင်အဲ့တခုနဲ့ကျွန်တော်ထမင်းစားလို့ရပါတယ်။အမှန်တမ်းပြောတာပါ။ဒါကျွန်တော်ဒီ
အလုပ်တစ်ခုမှာကျွန်တော်သူအသုံးပြုမှုနဲ့ software ပေါ်မူတည်ပြီးတော့ကိုကကျွမ်းကျင်လုပ်ထားရင်ထမင်းစားလို့ရပါတယ်โอเคဒါတော့အကုန်လုံးအနည်းချုပ်ပြောချင်တာကျွန်တော်ဒီရဲ့ WiFi PowerPoint ကွန်ပျူတာကျွန်တော်တို့ internet email ဆိုတာတွေကကွန်ပျူတာ business မဟုတ်ပါဘူး business ဆိုတော့ကျွန်တော်ဒီရဲ့ mouse အသုံးပြုမှု keyboard အသုံးပြုမှုကျွန်တော် system ဒီ operating system ဆိုရင် operating system မှာကျွန်တော် window ကိုသုံးပြထားတဲ့အတွက်ကျွန်တော် window operating system အကြောင်းကိုကျွန်တော်ခဏခဏတေချာသိပြီဆိုရင်ကျားကျွန်တော်တို့ software flow တွေပါတွေကိုနည်းနည်းလေ့လာပြီးပါဆိုကြက်တဲ့ software ကိုချက်တို့လို့အသုံးပြုလို့ရပါပြီကျွန်တော်တို့ဒီမှာ Google ရှိတယ် YouTube ရှိတယ်ဒီကနေကျွန်တော်တို့သိချင်တာအကြောင်းအရာတွေအကုန်လုံးရှာကြည့်လို့ရပါတယ်နော်ကျွန်တော် lesson လိုက်ကျွန်တော် free တင်ပြထားတဲ့ဟာတွေအများကြီးရှိပါတယ်အမှကျွန်တော်တို့တွားပြီးတော့လေ့လာရအောင် Google မှာဆိုကျွန်တော် PDF ပေါင်းအများကြီးရှိပါတယ်နော် software တကူ update ထွက်တာနဲ့ကျွန်တော် software အသုံးပြုမှုအကုန်လုံးရှိပြီးသားပလော်ရေးတဲ့လူတွေလည်းအားလုံးရေးပြီးသားရှိတယ်ဒါတွေအကုန်လုံးကျွန်တော်တို့လေ့လာလို့ရအထူးကကျွန်တော်ဒီ visit ဆိုတဲ့ဒီ flow ပေါ့နော် system flow နဲ့ကျွန်တော် software flow ကိုနားလည်ဖို့လိုပါတယ်အဲ့တော့အဓိကပြောချင်တာဒီ visit ဆိုတာ Microsoft Azure PowerPoint internet email တွေမဟုတ်ပါဘူးအားလုံးကျေးဇူးတင်ပါတယ်